ကားတယောက်ဟာမြေကြီးတူးနေတတိတော်နာမှာနွားလုံးလေးစိမ့်ထွက်လာတာကိုသတိထားမိလိုက်တဲ့သူမောကြည့်လိုက်တော့သူကောက်ရထားတဲ့အင်းတုံးတက်ကနေနွားလုံးတွေအချင်းဟုန်နဲ့ပန်းထွက်နေတာကိုတွေ့လိုက်ရတာ။သူပန်တဲ့ရောက်ခတ်တဲ့အိုးတွေချက်ကိုနွားလုံးတွေကဖြင်းလိုက်ပင်ပဲအင်းတုံးတက်ကနွားတို့ကတော့ဘယ်တော့မှခုံမသားဘူးဖြစ်နေတယ်။ဒါနဲ့သူဟာဒီအင်းတုံးရောက်ပေါ်ပါပဲထက်တဲ့။ဆောက်တဲ့ပွားများပြီးနိုင်ပဲတိတာတော့အသိမကြခင်မှာပဲအဲ့ဒီတို့ကနေတခုမှအရှမ်းသာဆုံးဘဝကြီးဖြစ်လာခဲ့တယ်။ဒါပေမဲ့ဒါကပဲတခုတွေကမျက်စိကြားစရာဖြစ်လာခဲ့တယ်။ညဘက်ရောက်တော့တခုတည်းဟာအိမ်နဲ့ဟိုတက်တဲ့စိတ်ခုဝင်ပြီးအဲ့ဒီမော်အင်းတုံးကြီးကိုခိုးယူထားပါလေ။အတန်ကြားလုံးလုံးရဲရဲဆောက်ကနိုးလာပြီးနောက်ခါနေတင်းသိဖမ်းတာပေါ့။အဲ့ဒီမှာရင်တခုကရှီချော်ပြီးမော်အင်းတုံးကြီးစီကိုစီစဉ်နေကြမြင့်တဲ့ကိုပချာမိတာပါတော့တယ်။အတန်ကြားတော့မိပိညာမှာနေသမီးတယောက်ကအဲ့ဒီရတနာအင်းတုံးကြီးကိုတက်ကောက်ရပါတယ်အဲ့ဒါကိုတာမဲ့အယောင်တစ်ခုကိုထည့်ပြီးမုံစီကျော်တစ်ခွထည့်လိုက်တာပေါ့ဒါပေမဲ့မကြခင်မှာမဲမုံတွေကဆမ်းမတန်းပွားများလာတာကိုတွေ့လိုက်ရပြီးအင်းတုံးရတဲ့ဝက်ချက်ကိုသူတိတာပါတော့တယ်။ဒါနဲ့အဲ့ဒီမျိုးသမီးကအင်းတုံးနဲ့ကိုဝင်းဆက်ကိုတွေထည့်လိုက်ပြန်တယ်။စက်ကမိုင်းတွေမှာဝင်းဆက်ကိုတွေကတပုတ်တပင်းပွားများလာတာကြောင့်အမျိုးသမီးကဝမ်းသာအရိုက်ဖြစ်သွားတာပေါ့။သူကဟာအဲ့ဒီရတနာအင်းတုံးကြီးကိုအငြိကြီးထဲမှာလောအောင်ဝက်ပြီးပွားထားတဲ့ပတ်စံတွေကိုဖန်ပန်းတအပ်ခဲ့ဒါပေမဲ့ရတဲ့ကတော့သူမဖောက်ပြန်သွားတာပါပဲ။ဘာလို့လဲဆိုတော့အဲ့ဒီအင်းတုံးကဆွဲတိုင်းမဲ့ပွားများပွားပေးရခဲ့လို့ထွက်လာတဲ့စက်ကူတိုင်းမှာနံပါတ်2လည်းဖြစ်နေလို့ပါပဲ။